Nibiade, Mio Dro Jaju Lovic Kaname, Yuma lays in Tenigo, Miaji Miole Matajo, Yuanga Bolon Pacho Ogra, Usozoga, Poso Livare. Yuma lays in Ten, Nibia Cho de Pide, Modern Negro Nanganda, Mio Dro Jaju Lovigo, Sakola Tadanshi de Sajogo, Evila Nasato Yeniga, Yuanga Bolon Pachoga, Choso Kedaba. အဓိကတော့သူ့အနေနဲ့အကောင်းဆုံးပြောင်းစူးစမ်းမှာပေါ့နော်ကျွန်တော်အနေနဲ့ပြောရင်တော့နီးပြတ်တယောက်တည်းပေါ့လေမူတည်ပါဘူးကျွန်တော်တို့ရဲ့ဘောလုံးအခြေအနေအရောက်နေတယ်ကျွန်တော်အနေနဲ့ဒီကစားသမားတွေကလည်းဒါလည်းပို့ပြီးတော့ကုစုံနဲ့တော်တဲ့ကစားသမားတွေပြောင်းကျွန်တော်တို့မွေးဖို့လိုတဲ့ဖန်တီးဖို့လိုတယ်အဲ့တော့နီးပြတော့ကစားကွက်နဲ့စုစုချင်တာလုပ်တယ်ဆိုရင်ကျွန်တော်တို့ကတော့ကျွန်တော်အ
Sade Loese, Jusako Loese, Portuguese Club Boa Vista, Russia Club Dynamo Moscow, Lebron Loese in Tinjidogo, Nanau Sanga Kunigane, Nanau Sako Kuni Masla Kuni, Kainakarabe Pipare. နောက်16ခုနှစ်တွင်လက်ဘလွန်လေးစင်တင်းကိုပါစင်120လေးစက်ခွန်မှာနောက်16ခုနှစ်တွင်ကပါစင်90ခုနှစ်တွင်ကပါစင်96ခုနှစ်တွင်ကပါစင်96ခုနှစ်တွင်ကပါစင်90ခုနှစ်တွင်ကပါစင်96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 ခုနှစ်တွင်
တောင်မနေရတည်နေရတယ်ဟိုရှင်းပြောတော့ခက်ချင်းနဲ့နဲ့ရိုင်းတိုင်တိုင်ဖြစ်တဲ့နေထားမျိုးပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ funding တွေကိုဘယ်သူကပေးမှာလဲဒီပွဲတွေကိုဘယ်သူကလုပ်ပေးမှာလဲဒီကြောင်းသားတွေကစားလို့ရအောင်ဘယ်သူကလုပ်ပေးမှာလဲဆိုတဲ့အဖြေကဖတ်လို့ပါအဲ့တော့ကျွန်တော်တို့ရှိနေတာကိုအကောင်းဆုံးလုပ်တာပဲဖြစ်လိမ့်မယ်ဒီနေ့ပြနော်ဒီနေ့ပြရောက်လာလို့အားလုံးကောင်းဆုံးပဲဆိုတော့မဖြစ်နိုင်ဘူးကျေးဇူးပါမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်တွေဖြစ်မြန်မာလူရဲစင်ဘောလုံးသင်းဤနီးပြချုပ်ယာတို့အတွက်နိုင်ငံတကာမှနီးပြလျှောက်ထားသူ55ဦးကိုစစ်စစ်ရွေးချယ်ခဲ့တာဖြစ်ပြီးမွန်တီနီဂရိုနိုင်ငံသားမီယိုရော့ယာဂျူလိုဗစ်ကိုခန့်အပ်ခဲ့တာလည်းဖြစ်ပါတယ်